ခင်လာစွာသောညီကူမောင်နှမပေါင်းတို့ဒီကနေ့အာရွင်ဒူးကာလပထမတနုံးနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာဒေဥအခန်းကြီး24အခန်းငယ်39မှ44အထိဖြစ်ပါတယ်။ယေရှုဖျားရှင်ဒုတိယအကြိမ်ကြွလာခြင်းသို့မဟုတ်ကဘာကုန်တဲ့အချိန်ကိုဘယ်သူကမှကြိုတင်မသိပါဘူး။မသိတာပဲကောင်းပါတယ်။ဒါမှအနိကကျမ်းမာပဲပြင်ဆင်တော့မယ်။အခုတော့အပြစ်တွေနဲ့ပျော်ပါနေအောင်မယ်ဆိုတဲ့ဆိုးရုပ်တဲ့အတွေးခေါ်ထားလို့မရမှာပါတခင်ယေရှုဒုတိယချင်းကြွလာမယ့်အချိန်ကိုကြိုတင်မသိရလို့နေတိုင်းကိုယ်ဝိညာဉ်အတွက်ပြင်ဆင်ရင်းနဲ့စောင့်မျှော်နေရမယ်ခရစ်မတ်မတိုင်ခင်၄ပတ်အာရွင်ဒုကာလဟာဘာသာသူတွေဖျားသခင်ကိုမျှော်လင့်နိုင်ဖို့မျောလင့်ခြင်းပါရမီကိုရှင်သာစေနိုင်ဖို့အတွက်ဖြစ်ပါတယ်။ဖျားသခင်ကိုတကယ်ယုံကြည်တယ်ဆိုရင်အဲ့ဒီလူကဖျားသခင်ကိုမျောလင့်မယ်။မယုံတဲ့သူကတော့မမျောတော့ဘူးဆိုတာသိကြပါတယ်။ငါအပြစ်တွေအတွက်ငါကနောင်တရရင်ဖျားသခင်ကငါ့ကိုခွင့်လွှတ်မယ်ဆိုတာကိုမျောလင့်တယ်။အပြစ်တွေအတွက်တကယ်နောင်တရရင်ဖျားသခင်ကငါ့ကိုထာဝရကောင်းငင်ပုံမှာလက်ခံကြိုးစိုးနေမယ်ဆိုတာကိုမျှော်လင့်တယ်မျှော်လင့်ခြင်းပါရမီဟာကျွန်ုပ်တို့ကယ်တင်ခြင်းအတွေ့သိအရေးကြီးပါတယ်တပည့်တော်ကြီးယူဒာဟာမျှော်လင့်ခြင်းပါရမီမရှိဘူးဒါကြောင့်မျှော်လင့်ခြင်းရဲ့စန့်ကျင်ဘက်ဖြစ်တဲ့စိတ်ပြက်ခြင်းနဲ့ပဲဘဝနေုံချုပ်ခဲ့ပါတယ်ကောင်းငင်ဘုံဟာကျွန်တော်တို့ရဲ့နောက်ဆုံးပန်းတိုင်ဟုတ်ပြီမယ်ကောင်းငင်ဘုံရောက်ဖို့တခုတည်းအတွက်ပဲအသက်ရှင်နေကြတာမဟုတ်ပါဘူးလောကမှာအသက်ရှင်စဉ်အခါလှုပ်ရှားရာတွေအများကြီးဖျားသခင်ကခိုင်းထားပါတယ်ကဘာမြေကြီးကိုတိုးတက်ကောင်းမွန်အောင်လှုပ်ဖို့ခိုင်းထားပါတယ်ကျွန်တော်တို့ကိုလောကရဲ့အလင်းလောကရဲ့စားဖြစ်စေဖို့ခိုင်းထားပါတယ်ဒါကြောင့်လောကမှာတရားမျှတစေဖို့ငြိမ်းချမ်းရေးရှိစေဖို့မြစ်တာတရားရှိစီဖို့အတွက်ကျွန်ုပ်တို့မှာတာဝန်ရှိပါတယ်။ပေတဲ့အထိဒီတာဝန်ကိုထမ်းဆောင်နေရင်းနဲ့သခင်ယေရှုဒုတိယကြိမ်ကြွလာတာကိုမျှော်လင့်နေကြရပါမယ်။ခရစ်တော်တဖန်ကြွလာခြင်းကယုတ်တည့်ရဖြစ်လိမ့်မယ်တဲ့။ဒါကြောင့်အနိကကျမ်းမာပဲပြင်ဆင်ဖို့အချိန်မရလိုက်တော့ပါဘူး။အခုငါတို့ဆုံးဖြတ်ချက်ကငါတို့ရဲ့အနာဂတ်ပါပဲ။ထာဝရအတွက်ပါပဲအခုဖျားသခင်ကိုလက်ခံပါလားလက်မခံဘူးလားအခုဆုံးဖြတ်ရမှာပါအခုဖျားသခင်ရဲ့တရားတော်ကိုလက်ခံကျင့်သုံးကြမလားဒါမှမဟုတ်လက်မခံဘူးသဘောမတူနိုင်ဘူးလားအခုပြောပါအခုဆုံးဖြတ်ပါနေတိုင်းဆုံးဖြတ်နေရမှာပါအခုသင်နေတဲ့အတိုင်းထာဝရမှာလဲအဲ့ဒီလိုဖြစ်လိမ့်မယ်အခုသင်ကသူတပားကိုမုံတီးတာကိုပဲလက်ခံကျင့်သုံးနေသလားဒါဆိုတင်သေးပြီးရင်လေမုံတီးတဲ့လူတွေရှိတဲ့နေရာမှာထာဝရနေရမယ်နော်အခုတင်ကချစ်ချင်းမေတ္တာတရားကိုလက်ခံကြုံကြည်ကြင်ကြံနေထိုင်နေသလားဒါဆိုရင်တင်သေးပြီးတဲ့အခါချစ်ချင်းမေတ္တာရှိတဲ့နေရာမှာထာဝရနေရပါလိမ့်မယ်အခုလိုခရစ်တော်တဖန်ကြွလာခြင်းကိုပြောရတာကရက်တွေရည်တွက်နေဖို့ပြောတာမဟုတ်ပါဘူးအစဉ်သင့်ဖြစ်နေဖို့ပြောတာဖြစ်ပါတယ်သင်အစဉ်သင့်ဖြစ်နေပြီလားသင်ဝိညာဉ်အစဉ်သင့်ပြင်ဆင်ပြီးဖြစ်နေမဲ့အနေထားကတော့နေတိုင်းဖျားသခင်ကိုနာခံတတ်ဖို့ပဲဖြစ်ပါတယ်ကျမ်းစာထဲမှာပါတဲ့ဖျားသခင်ရဲ့နှုတ်တော်ထွက်စကားတွေကိုနာခံတာကသင်ကောင်းကျိုးအတွက်ပါသင်ပျော်ရွှင်နိုင်ဖို့အတွက်ဖျားသခင်စကားကိုနားခံကြင်ကြံပါသင်ကြားမာစေဖို့အတွက်ဖျားသခင်ရဲ့စကားအတိုင်းစိတ်ကောင်းနှလုံးကောင်းထားပါဒါဟာသင်ဝိညာဉ်ကိုအကောင်းဆုံးပြင်ဆင်နေတာပါပဲနားဆင်သူအားလုံးပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစီ